မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့စက်တမလ9ရက်နေ့အတန်လွင့်အစီအစဉ်မျိုးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ92 16မီတာ 19.3 မီဂါဟတ်ဇ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့မိုခါဆိုင်ကလုန်းမုန်တိုင်းတိုက်ခတ်ခဲ့တာလေးလနီးပါးကြာပြီဖြစ်ပေမဲ့လူသားချင်းစာနာမှုဆိုင်ရာလိုအပ်ချက်တွေကတော့မြင့်မားနေဆဲဖြစ်တယ်လို့ UNOCHA ကစက်တင်ဘာလ10ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။ရှမ်းပြည်နယ်တောင်ပိုင်းဖက်ခုံမြို့နယ်တဲကရွာတွေကိုကြာသာပတေးနေ့နဲ့တောက်ကြနေ့မှာ2ရက်ဆက်တိုက်စစ်ကောင်စီကဗုံးကျဲတိုက်ခိုက်ခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့အင်းလေးဖောင်တော်ဦးဖရားပွဲလုံခြုံရေးအတွက်ဆိုပြီးတော့ပိုးလက်နက်ကန်အဖွဲ့ကအခုငွေကောက်ခံနေတာကိုပြည်သူတွေကဘလိုမျိုးပြောဆိုနေကြပါသလဲ။မွန်ပြည်နယ်စိတ်မရောပဟုအကျဉ်းထောင်မှာနိုင်ငံရေးအကျဉ်းသားတွေရဲ့အခွင့်အရေးတွေကဘလိုပိတ်ဆို့ခံထားသလဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆက်မလို့ကနေတင်ဆက်သွားမှာပါရှင်။မုခဆိုင်ကလုံးမုန်တိုင်းတက်ခတ်ခဲ့တာလေးလာနီးပါးကြာခဲ့ပြီဖြစ်ပေမဲ့လူသားချင်းစာနာမှုဆိုင်ရာလိုအပ်ချက်တွေကတော့မြင့်မားနေစေဖြစ်တယ်လို့ UNOCHA ကစက်တင်ဘာလ10ရက်နေ့မှာထုတ်ပြန်ထားပါတယ်။မုခအပြင်ပြီးခဲ့တဲ့လတွေကမူတည်တံစွာရွာသွင်းမှုတွေကြောင့်ရခိုင်ပြည်အပါအဝင်နေရာတချို့မှာရေကြီးရေလျှံဖြစ်ပွားခဲ့တဲ့အတွက်ပြီးခဲ့တဲ့ဩဂတ်လပိုင်းကနေလူပေါင်း 8,000 ကျော်ရေဘေးဒုက္ခနဲ့ရင်ဆိုင်ခဲ့ရတယ်လို့လည်း UNOCHA ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာဒုတိယသွင်းရေးမှူးချုပ်နဲ့အရေးပေါ်ကူညီကိစ္စရဲ့ညှိနှိုင်းရေးမှူးတွေကဩဂတ်လဒုတိယပတ်ကမြန်မာနိုင်ငံကို၃ရက်ကြာရောက်လာတဲ့ခီးစင်မှာပဲစစ်ကောင်စီဥက္ကဋ္ဌမြောင်းလန်နဲ့တွေ့ဆုံပြီးရခိုင်ပြည်မှာနိုင်ငံတကာအကူအညီပေးရေးအဖွဲ့တွေကိုခီးတွာလာခွင့်နဲ့အကူအညီပေးရေးကိစ္စတွေကိုခွင့်ပြုပေးဖို့တောင်းဆိုခဲ့ပါတယ်။ဩဂတ်လအစပိုင်းကမူတည်တံစွာရွာသွင်းပြီးရေကြီးရေလျှံမှုဖြစ်ခဲ့တဲ့အတွက်ရခိုင်ပြည်မြို့နယ်ခုနှစ်မြို့နယ်မှာလေကခုနှစ်တောင်းကျော်ပျက်စီးခဲ့ရတယ်လို့ UAA ရဲ့ဩဂတ်လ14ရက်နေ့ထုတ်ပြန်ချက်အရသိရပါတယ်။ရှမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့နယ်တဲကရွာတွေကိုကြာသာပတေးနေ့နဲ့တောက်ကြနေလို့မှာ2ရက်ဆက်တိုက်စစ်ကောင်စီကဗုံးကျဲတိုက်ခိုက်ခဲ့ပါတယ်။ဖဲခုံမြို့နယ်တဲကဆလင်းရွာ၊ဆလောင်းရွာအဲ့ဒီအနီးတစ်ဝိုက်တွေမှာဗုံးကျဲတိုက်ခိုက်ခဲ့တာဖြစ်ပြီးစက်တင်ဘာလ10ရက်နေ့မှာတော့ဆောင်းဖွေးစေးရုံအနီးတစ်ဝိုက်မှာ Jet Fighter နဲ့3ကြိမ်ဗုံးကျဲတိုက်ခိုက်ခဲ့ပါတယ်။ဘုံကျဲတိုက်ခိုက်မှုတွေမှာထိခိုက်ပျက်စီးမှုကြီးကြီးမားမားမရှိပေမဲ့ဘုံပေါက်ကွဲတဲ့တုံခါအားကြောင့်နေအိမ်ကွဲအပ်တာတွေရှိခဲ့တယ်လို့ဒေသခံတွေကပြောပါရယ်။ဒါအပြင်အသက်ကြီးပိုင်းအမျိုးသမီးတယောက်ကတော့လက်မှာလက်နက်ကြီးအစအစင်ထိတာတွေရှိနေတယ်လို့ဒေသခံတယောက်ကပြောပါရယ်။ကီနီပီဒီမော့ဆူမြို့နယ်အရှေ့ဘက်ချမ်းစစ်ရှောင်းတွေတနင်္လာပိုင်းဆက်ပြိုးထားတဲ့နှမ်းတွေဟာဒီနေ့ဆက်ပြိုးရာတီမှာတော့အရှုံးနဲ့ရင်ဆိုင်နေရတယ်လို့ဆက်ပြိုးတောင်သူတွေကပြောကြပါရယ်။ဆက်ပြူတဲ့အချိန်မှာမိုးရွာသွန်းချိန်မမှန်တာကြောင့်အတီးရီမအောင်တာဖြစ်တယ်လို့ဆိုပါတယ်ပြီးခဲ့တဲ့နှစ်က 9838 ရရင်ဒီနှစ်မှာတော့ 18 လောက်တာရတော့တယ်လို့စစ်ဆောင်ရင်နန်းဆက်ပြူတဲ့အမြင့်တမီတူကဆိုပါတယ်အတင်းနံမအောင်တဲ့အပြင်ရရှိထားတဲ့နန်းတွေကိုလည်းပြန်လည်ရောင်းချနိုင်ဖို့အတွက်လမ်းပတ်ဆက်တွေရဲ့အခက်အခဲတွေရှိနေတာကြောင့်မရောင်းရမှာကိုလည်းစိုးရိမ်နေကြရတယ်လို့ပြောပါတယ်နန်းဆက်ပြူတဲ့စစ်ဆောင်စကားလူကြီးရဲ့2000နီးပါးလောက်နေထိုင်ကြပြီးတော့အလူရှင်ကိုသာမြို့ကူးနေရတာကြောင့်နန်းကိုအတိကဆက်ပြူကြတာဖြစ်ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ချင်းပြည်နယ်မိုးမောင်းမြို့နယ်ဒေါဖုံးရံမြို့ထဲမှာရောက်ရှိနေတဲ့စစ်ကောင်စီတပ်ရိတ်ခါတဲ့ထောက်ပို့ရင်နှန်းတွေထွက်ခွာဖို့ပြင်ဆင်နေတဲ့အချိန်အနီးနားက KIA တပ်တွေရှိနိုင်တဲ့နေရာတွေကိုစစ်တပ်ကလက်နက်ကြီးနဲ့ကြိုတင်ပစ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပါရီဒီမနက်9နာရီလောက်မှာဒေါဖုံးရံခြေဆိုင်ဟန်ဂိုင်းဘုံတပ်နဲ့ဖုန်ဖရန်ဘုံစားတဲ့တပ်စခန်းနေရာနှစ်ခုကနေလက်နက်ကြီးတွေနဲ့အဆက်မပြတ်ပစ်ခတ်ခဲ့တာပါတစ်ချိန်တည်းမှာပဲစစ်တပ်ကဒေါဖုံးရံမြို့နယ်ကွဲထဲမှာဖုန်းအင်တာနက်လိုင်းတွေကိုလည်းဖျက်တောက်ထားတဲ့
ဒီသားကနွေဘက်ကဆက်သွယ်ရေးအခက်အခဲဖြစ်နေတယ်လို့ဆိုပါတယ်လက်ရှိဒဘုံရမြို့ထဲမှာတော့စစ်တပ်ရဲ့ရိတ်ခါတဲတဲ့ကားနဲ့လုံခြုံရေးကားစုစုပေါင်းအစီး30လောက်ရှိနေပြီးထွက်ခွာမဲ့လမ်းတစ်လျှောက်မှာကချင်လူလက်ရေးတပ်မတော်ခရိုင်တပ်ဖွဲ့ရဲ့ဂျာဖြတ်တိုက်ခိုက်မှုကိုခံရမှာဆိုရင်လည်းအတွက်လက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်နေတာဖြစ်တယ်လို့ဒေသခံတွေကသုံးသပ်ပြောဆို
ကမန်လေးရနေတဆင့်ပမော့အထိတင်းပေါ်နဲ့စစ်အင်အားတွေပို့ဆောင်နေတာဖြစ်ပါတယ်။ဘုံပြင်းနဲ့ကြိုက်သူမျိုးနဲ့ငပြောတော့ကျေးရွာအုပ်စုချမ်းမြေကျေးရွာမှာအမြူတာတယောက်မြေမြုပ်မှန်နိမိရာကြောင့်ပြင်းထန်တန်ရရရှိခဲ့တယ်လို့ ကျန်တန်ယောတာအတက်လေးစက်တုံးနဲ့အရွယ်ဦးအောင်ထန်းဟာစာဝန်ရဲ့အခက်အခဲတွေကြောင့်ငပြောတော့ကျေးရွာကိုအငါလုတာဖြစ်သွားရောက်လောက်ကနေစီမှာပဲပြီးခဲ့တဲ့ဩဂုတ်လ29ရက်နေ့ကမြေမြုပ်မှန်နိမိခဲ့တာပါမြေမြုပ်မှန်နိမိတဲ့ဦးအောင်ထန်းဟာခြေတော်နှစ်ဖက်စလုံးထိခိုက်ဒဏ်ရာပြင်းထန်ခဲ့တဲ့အတွက်တထုံခရိုင်ပြည်သူ၁၀ရုံကိုအရေးပေါ်ပို့ဆောင်ထားရတယ်လို့ထုတ်ပြန်ချက်မှာဖော်ပြ
ဒီပေါ်နေတဲ့ရွှေလုတ်ကွက်အများစုရန်နာထားတယ်လို့ဒေသခံတွေကပြောပါရယ်မိုင်းနောင်ရွာနဲ့မမုံကန်ရွာမှာရှိတဲ့ရွှေလုတ်ကွက်ကျင်းတွေဘက်မှာလွန်ခဲ့တဲ့ရက်ပိုင်းတွေကစစ်ကောင်စီစစ်တပ်ဝင်ရောက်လာတာကြောင့်ဆက်ရဲနေရတဲ့ရွှေတူးပေါ်နေတဲ့သူတွေဒီအတော်အတွင်းရန်နာထားတာဖြစ်ပါရယ်နိုင်ရင်ခကျိုးဝိုင်းတဝိုက်စစ်တပ်ကစစ်ရေးလှောင်ရှားနေတာတပတ်လောက်ရှိလာပြီဖြစ်ပါရယ်
team of you nine day bau. Eri data bama she de KIA tapwega, she dupo mugane. The padalan wing we yan iram you she de dra. Erao, now shut beijing at bows and a coolum you sit down to when yala rapina in elo. Yoso muri let she need tapare. နားစင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:00နာရီ55မိနစ်ကနေ9:00နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါအင်္ဂလိပ်ဒေတာဖျားပွဲအတွက်လုံခြုံရေးကိုအကြောင်းပြပြီးတော့ပို့အမျိုးသားအဖွဲ့ချုပ် PNO PNA က တဲ့အင်ကိုငွေကျပ်တထောင်းနှုန်းနဲ့ငွေကြေးပေးဆောင်ဖို့အမိန်ပေးညွှန်ကြားထားပါတယ်ဒေသခံတွေကဝန်ကြီးအတွက်ခက်ခဲနေခြင်း PNO ငွေကြေးတောင်းခံမှုကြောင့်ဘလို့မျိုးအခက်ကြုံနေကြတယ်လဲဆိုတာကိုတော့ရှမ်းတန်တော်စင်သတင်းထောက်နန်းနောက်ကတင်ဆက်ထားပါတယ်ရှမ်းပြည်တောင်ကြီးခရိုင်ညောင်ရွှေမြို့နယ်အင်းလီဒေသအတွင်းမှာကျင်းပပြုလုပ်သွားမယ်ဖောင်ကျော်ဦးဖျားပွဲကိုအကြောင်းပြပြီးတော့ပအိုးအမျိုး
လက်ပြည့်ကျော်၃ရက်နှစ်အထိကျင်းပပြုလုပ်လေ့ရှိတဲ့အင်းလေးဒေတာကဖောင်ကျော်ဦးဖျားပွဲကိုအကြောင်းပြပြီးတော့ PNO တပ်ဖွဲ့ကနေပတ်စံကောက်တောင်းယူနေတဲ့အကြောင်းကိုအင်းလေးဒေတာခန်လူငယ်အမျိုးသမီးတဦးကရှမ်းတန်းတော်စင်ကိုအခုလိုပြောဆိုထားပါဗျ။ဟိုကလုံချုံရင်ညွန့်ပေးမယ်ပေါ့နော်။လုံချုံတော့ပေးမယ်ပြီးတော့အဲ့ဟိုငွေပေးရမယ်အဲ့ဟိုအတောင်းကောင်းတယ်ဟုတ်တယ်ခရလို့ဆက်တော့အင်းမြောက်ပိုင်းပဲအရင်ကောက်ရလားမသိဘူးအင်းတောင်ပိုင်းမှာကြာတော့ထဲတော့ထဲရမယ်ဒါပေမဲ့ဘယ်လိုထဲရမယ်ဆိုတော့ကျွန်တော်တေးပြောနေစစ်တပ်အာဏာသိမ်းမဖြစ်ခင်အချိန်ကလုံခြုံရေးအတွက်ညောင်ရွှေမြို့မှရဲစခန်းကနေရဲတပ်ဖွဲ့ဝင်အနှဲငယ်ရှိခဲ့ဖူးပေမဲ့လုံခြုံရေးအတွက်ငွေကုန်ကြေးကြကုန်ကြစရိတ်တွေမရှိခဲ့ဖူးတဲ့အကြောင်းအင်းလေးတေရခန်လူငယ်အမျိုးသမီးကရှမ်းနန်တော်စင်ကိုပြောဆိုထားပါတယ်အဲ့ဒီလိုအင်းလေးတေရခန်ဖောင်တော်ဦးဖျားပွဲကိုအကြောင်းပြပြီးတော့ PNO တပ်ကနေပတ်စံတောင်းကောက်ယူတာလက်နက်ပြချင်းချောက်တာစလာတွေကြောင့်နောက်တစ်ချိန်မှာအင်းလေးတေရခန်နဲ့ပအိုးလူမျိုးကြားလူမျိုးရေးပြိပခါဖြစ်ပွားမှာကိုစိုးရင်ရတဲ့အကြောင်းလေအင်းလေးဒေတာခန်လူငယ်အမျိုးသမီးကအခုလိုဆက်လက်ပြောဆိုထားပါတယ်အဲတော့ဖခင်ပုတ်လို့တဲ့ချက်တော့ဆိုရင်ပြင်ကကြတော့ဒီရေးတဲ့နေနဲ့ပပတ်ကတော့စောင့်ပေးရရှိရပေါ့ဒါပေမဲ့ဘာမှမပေးရဘောနော်အင်းသားရှိကိုအခွန်ကောက်တာရောနောက်ပြီးတော့အင်းသားတွေရိုးရပွဲမှာအိုးရီကိုဝင်ပေးပြီးတော့မှအဆောင်ချက်ထားရဲ့ခိုင်းနေဆိုတဲ့ဟာမျိုးပေါ့နော်ဒါလုံးဝချက်စစ်ချင်ဘောနော်
ဟိုပြောချင်တာကဒီတီတက်ဆက်သွားမယ်ဆိုလို့ရှိရင်ဒါအိုးနဲ့အင်တာလူမျိုးကြီးကော့ဖီတွေအများကြီးဖြစ်နေနိုင်တယ်ပေါ့နော်ဟိုကတို့က PNO လို့မမြင်တော့အိုးဆိုရင်တို့မြင်သွားတယ်ဟောအဲ့ဒီလိုလုံချုံရေးကိုအကြောင်းပြပြီးတော့ငွေကြေးကောက်ခံတာတွေကြောင့်အင်းလေးတီရခန့်တွေအနေနဲ့စားဝတ်နေရေးကျက်တယ်မှုအကြားငွေကြေးအခက်အခဲလည်းရှိနေတဲ့အတွက်ပေးဆောင်နိုင်ဖို့ဝန်ထုပ်ဝန်ပိုးတွေရင်ဆိုင်ကြုံတွေ့နေရတယ်လို့တီရခန့်တွေကပြောဆိုထားပါတယ်ရှငပြည်နယ်စိတ်မရောဘူးအကျဉ်းထောင်မှာတော့နိုင်ငံရေးအကျဉ်းသားတွေစီကိုမိသားစုဝင်တွေရဲ့စားစရာတွေနဲ့ပါဆယ်ပစ္စည်းပို့ဆောင်ခွင့်ကိုတော့စစ်တပ်ကကန့်သတ်တာတွေလှုပ်ဆောင်လာတယ်လို့နိုင်ငံရေးအကျဉ်းသားမိသားစုဝင်တွေနဲ့နှိဆက်တဲ့သူတွေကတန်လွင်တိုင်းကိုပြောပါတယ်အသေးစိတ်ကိုတော့ခရစ်စတီနာကတင်ဆက်ပေးသွားမှာပါစစ်ကောင်စီဟာတခြားပြစ်မှုတွေနဲ့အကျဉ်းကျခံရတဲ့အကျဉ်းသားတွေရဲ့မိသားစုဝင်တွေပါဆယ်ပစ္စည်းပို့ပါကအပြည့်အဝလက်ခံပေးမယ်နိုင်ငံရေးပုံမှန်တွေနဲ့အကျဉ်းကျခံရတဲ့အကျဉ်းသားတွေကိုတော့ပါဆယ်ပစ္စည်းပို့ဆောင်ခွင့်ကိုကန့်တက်လာတာဖြစ်ပါတယ်။နိုင်ငံရေးအကျဉ်းသားတွေထံပါဆယ်ပစ္စည်းပို့ဆောင်ခွင့်ကိုအရင်ကတစ်ပတ်နှစ်ကြိမ်ပို့ခွင့်ပေးအပ်ခဲ့ပေမဲ့အခုအခါမှာတော့တစ်ပတ်လျင်တစ်ကြိမ်ပါဆယ်ပစ္စည်းပို့ရမှာလဲခောက်ဆွဲကြောင်၅ထုံကော်ဖီမင့်အထုပ်သေး9ထုံအသားဟင်းတွေကိုလည်း50သားအောက်ကပို့ဖို့စီကံချက်ထုတ်ပြန်ထားတာပါ။အကန့်အသတ်နဲ့ပါဆယ်ပစ္စည်းပို့ရမှာလဲစစ်စင်းမှုတွေပုံမိုတင်းကျပ်ထားပြီးမှတ်ပုံတင်တကောင်စင်းမိတူကအစပြသပေးနေရတယ်လို့နိုင်ငံရေးအကျဉ်းသားမိသားစုနဲ့နှီးဆက်သူတူကပြောပါတယ်ဒီလိုလေးပုံပေါ်ဟိုတက်တဲ့မှုတွေလုံးလာတယ်ပါစေပို့ရင်ဒီကြောက်ကိုအရင်ကပြင်မထုတ်တော့ပို့ရတယ်နှစ်ခါပို့ရတယ်ပေါ့ဒီဒီစီတန်တမစီရအောင်ဟိုကဒီကြောက်ကိုတပတ်ကိုတစ်ချိန်နဲ့ပို့ရတယ်ဒီလိုရင်ပြစ်စီမှုတွေဒီမှာဆိုရင်ဥပဒေကွင်လာပြီလေအခုကပုံပြည့်ကိုခုနဲ့ထုတ်တကွက်စာပုံပြည့်ခုနဲ့ထုတ်ဟိုဟာကောင်းစေကြောင့်ဆိုရင်ငါတို့ပဲပုံပြည့်တယ်အတားဟင်းငါးဟင်းလူငါးစရာအောက်ပဲရအောင်အဲ့ဒီလိုကန့်ပတ်ကြည့်နေရတယ်နိုင်ငံရေးအစိုးရမိသားစုဝင်တွေကပေးပို့လာတဲ့စားတောက်ကုန်ဆေးဝါးနဲ့အတုံးဆောင်ပစ္စည်းတွေကိုလည်းအပြည့်အဝပေးခြင်းမရှိပဲထောင်ဝန်ထမ်းတွေကလိုသလောက်ယူထားကထောင်တွင်းရှိတတဆိုင်တွေမှာပြန်လဲရောင်းချတာတွေရှိတယ်လို့သူကဆက်ပြောပါတယ်စစ်ကောင်စီလက်အောက်ခံအချင်းဦးစီးဌာနကဝန်ထမ်းတွေဟာနိုင်ငံရေးကျင်းသားတွေကိုမိသားစုဝင်တွေနဲ့တွေ့ခွင့်မပေးဘဲအဆက်အသွယ်ဖြတ်တောက်တာနှီးမျိုးမျိုးနဲ့ငွေကြေးလိမ်လည်တောင်းခံတာတွေကျူးလွန်နေတယ်လို့ပြန်လဲလွတ်မြောက်လာတဲ့နိုင်ငံရေးကျင်းသားတွေကဆိုကြပါတယ်ဒါကျွန်တော်တို့မြင်ရတော့ဒါကျွန်တော်တို့နိုင်ငံရေးကျင်းသားတွေဒီနိုင်လို့ရတယ်ဝင်ငါမျိုးဒီငါလက်ထက်မှာရှိတယ်ငါမလို့ယူနိုင်ရည်ရဲ့ဆိုရယ် policy နဲ့ဒီလုံနေတာပေါ့ဒီကောင်ကြတော့ဒီခွင့်ရင်ချင်းပေါ့ချင်းပေါ့လေသူထောင်ရဲ့စီကံရအရင်ကအခွင့်အရေးဆိုတာဟာလေသူထောင်တော့မှရေးရစီကံချက်တွေရှိတယ်အဲ့ဒီစီကံချက်တွေဟိုပါချိုးပေါက်လာဒီခွင့်ရင်ရောချိုးပေါက်တယ်သူထောင်ရဲ့စီကံချက်တွေရယ်သူတဘောနဲ့သူချိုးပေါက်တယ်ဒါပြင်နိုင်ငံရေးအကျဉ်းသားတွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကတခါတရံညဘက်တွေမှာအင်အားအလုံးရင်းနဲ့လာရောက်ခေါ်ဆောင်တာတွေရှိပြီးခေါ်ဆောင်ခံရတဲ့နိုင်ငံရေးအကျဉ်းသားတွေဟာမိသားစုဝင်တွေနဲ့လုံးဝအဆက်အသွယ်ပြတ်တောက်သွားတာတွေရှိတယ်လို့သိရပါတယ်။မွန်ပြည်နယ်မှာတော့ရန်ကုန်မန္တလေးပဲခူးကရင်ပြည်နယ်နဲ့မွန်ပြည်နယ်အပါအဝင်အနေနဲ့ရရက်ကနိုင်ငံရေးပုံမှန်တွေနဲ့ဖမ်းဆီးကျဉ်းချခံထားရတဲ့နိုင်ငံရေးအကျဉ်းသားအချင်းသူ300နီးပါးကိုစိုက်မရောဖို့အကျဉ်းထောင်မှာအများဆုံးထားရှိထားတယ်လို့သိရပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။